ယူကရိန်းမှာတိုက်ပွဲဝင်မဲ့မော်စကိုကိုဒေသခံတွေအနေနဲ့စစ်တဲဝင်ရင်ဒေါ်လာ 22,000 ပေးမယ်လို့ရုရှားအရာရှိတွေကစံချိန်တင်ကမ်းလှမ်းမှုတရပြုလုပ်လာပါတယ်။ဒါဟာစစ်သားအင်အားယော်နယ်လာတဲ့အခြေအနေကိုအပြန့်ဖြစ်ရေးရုရှားစစ်တပ်ရဲ့ရုံးကန်နေရတဲ့အခြေအနေကိုဖော်ပြနေရလဲဖြစ်ပါတယ်။ဒေသခံတွေအနေနဲ့စစ်တပ်ထဲဝင်ရင်တကြိမ်စုကြေးအနေနဲ့ဒေါ်လာ 22,000 ပေးမယ်လို့မော်စကိုမြို့တော်ဝန်စာကြေးဆိုဗီယာနေကကြေညာထားတာဖြစ်ပါတယ်။ဒီစုကြေးကံလမ်းမှုကိုလက်ခံသူတွေအနေနဲ့ပထမဆုံးမှုထမ်းတဲ့နှစ်မှာဒေါ်လာ 59,600 ရရှိမှာဖြစ်ပါတယ်။ယူကရိန်းမှာတိုက်ပွဲဝင်မှုစစ်တပ်ထဲဝင်ရောက်လာသူတွေအနေနဲ့ထိခိုက်ဒဏ်ရာရရှိမှုအလိုက်ငွေသားဒေါ်လာ 9,690 နဲ့ 11,390 ကျားလက်ခံရရှိမှာဖြစ်ကြောင်းကြေညာချက်မှာဖော်ပြထားပါတယ်။စစ်သားတယောက်သေဆုံးသွားခဲ့ရင်တော့သူ့မိသားစုတွေအနေနဲ့ဒေါ်လာ 34,150 ရရှိမယ်လို့လဲမော်စကိုမြို့တော်ဝန်ကကန့်လန့်ထားပါတယ်။ရုရှားစစ်တပ်ရဲ့ထိခိုက်သေးဆုံးသူစရင်ကိုလှုပ်ဝက်ထားဆဲဖြစ်ပြီးလေးလာသူတွေကရုရှားစစ်သားတွေထိခိုက်သေးဆုံးသူများပြားကြောင်းပြောဆိုထားပါတယ်။မေလနဲ့ဇွန်လအတွင်းမှာပဲရုရှားစစ်သား 9,000 ကျော်သေဆုံးခဲ့ကြောင်းပြည်ထောင်ကာကွယ်ရေးဝန်ကြီးဌာနကဇူလိုင်လ12ရက်နေ့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ရုရှားဟာယူကရိန်းကိုမကျူးကျော်ခင်ကရှိခဲ့တဲ့တပ်ဖွဲ့ဝင်အင်အားရဲ့89%ကိုဆုံးရှုံးလိုက်ရပြီးဖြစ်ကြောင်းပြည်ထောင်ကာကွယ်ရေးကခန့်မှန်းထားပါတယ်။